ဟင်္ဒရာမြို့မှာဆိုင်ကယ်ပုတ်တိုက်မိရာကနေလူစုလူဝေးအတွင်ဖြစ်ပေါ်ခဲ့တာကိုသက်ဆိုင်ရာကအချိန်မီထိမ့်သိမ်းအရေးယူနိုင်ခဲ့ပါတယ်။ဒီသတင်းကိုတော့ဒေါက်ခင်ယူပါကပေးပို့ထားတာပါခင်ဗျာ။ဟင်္ဒရာမြို့ကနောင်စုရက်ကွက်မှာနိုဝင်ဘာလ9ရက်နေ့ညနေ3နာရီလောက်ကအလီခေါ်ဝင်းထွန်းမောင်းနဲ့လာတဲ့ဆိုင်ကယ်နဲ့လမ်းလျှောက်သွားတဲ့ဝင်းအေးကိုဆိုင်ကယ်နောက်ကြည့်မှနဲ့ချိန်မီရာကနေအစာပြုခဲ့တာပါ။လူစုလူဝေးအတွင်ဖြစ်ပေါ်ခဲ့ပြီးသက်ဆိုင်ရာကအချိန်မီထိမ့်သိမ်းနိုင်ခဲ့တယ်လို့ပြောပါတယ်။တို့ကိုရှင်တို့ကတော့ဆုံးမှာဖြစ်တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့ငါတော့ဘိုးလင်းနဲ့အဲ့ရတည်းအခုချိန်ကြီးမျက်နှာမသိဘူးချိုးရူလူခွဲရောကျွန်တော်ရက်ခွဲရောပြုတ်လာတာပါဘာကြီးလဲအေးချမ်းချမ်းဖြစ်အောင်ဆောင်ရလေဘယ်ကောင်အေးချမ်းဖြစ်တော့ဘာမှနောက်ထပ်လည်းဘာမှပြဿနာလည်းမရှိတော့ပါဘူးအခုချိန်ထိအေးချမ်းနေပါအေးချမ်းဖြစ်တော့ဆိုင်ကယ်ပုတ်တိုက်မှုကြောင့်အညိုတေးတချို့ရှိခဲ့ပြီးရုံးရင်ဆန့်ခတ်မှုတွေဖြစ်ခဲ့တဲ့အတွက်ရက်ကွက်အုပ်ချုပ်ရေးမှူးကဝင်ရောက်ဖြေရှင်းခဲ့ပြီးရက်စခန်းမှာဥပဒေတိုင်အမှုဖွင့်ဆောင်ရွက်ဖို့ညှိနှိုင်းပေးခဲ့ပါတယ်။အဲဒီနောက်ဟင်္ဒရာမျိုးအမတ်တေမျိုးမရက်စခန်းမှာအမှုဖွင့်ပြီးပြန်ထွက်လာတဲ့တစ်ဖက်ကလူနဲ့ကျန်တစ်ဖက်ကအမှုဖွင့်ဖို့လာတဲ့မိသားစုဝင်တွေတွေ့ပြီးရန်ဖြစ်ရာကနေကောလာဟလသတင်းတချို့ပြန်ကအခြေအနေပုံမရှုပ်ထွေးခဲ့တာလို့ကနောင်စုရက်ကွက်အုပ်ချုပ်ရေးမှူးကပြောပါတယ်။ဒါနဲ့ဒီကောင်တွေကအုပ်စုထွက်လာတော့ဘိုးလိုနဲ့ရင်းနဲ့ဒီက SU ဖွဲ့နဲ့ပေါင်းပြီးတော့သူဖမ်းပြီးတော့စကားအလိုက်တာအလိုက်တော့သူတို့နှစ်ယောက်ကိုတော့အဲ့ဒီလက်နက်မှုနဲ့အရေးယူထားတယ်အဲ့ဒီဟိုးနှစ်ယောက်ကိုတော့တတ်ပုတ်မှုရယ်နောက်တကဟိုကတယောက်ကနာကျင်စင်မှုလားမသိဘူးနော်ဟိုနာကျင်စင်မှုတယောက်ကအဲ့ဟာကိုဟိုကအဲ့ပုံမှာတော့အပေါ်နားမလဲဘူးကွာအပြန်လည်းအမှုဖွင့်ထားတယ်ဟိုခုနအလီရဲ့ယောက်ကနှစ်ယောက်ကိုတော့လက်နက်မှုနဲ့စကုန်းကနဲ့အရေးယူထားတယ်ကျန်တာတော့အပေါ်လိုထိန်းထားတယ်ခုလည်းလောဆယ်တော့ရင်းနေလူစုလူဝေးအသွင်ဖြစ်ပေါ်ခဲ့ရင်တက်ဆိုင်ရာကိုအကြောင်းကြားဖို့နှိုးဆော်ထားပြီးလက်ရှိမှာတော့ဖြစ်စဉ်ကိုအစပြုခဲ့ပြီးပြစ်မှုကျူးလွန်ခဲ့တဲ့နှစ်ဖက်စလုံးကလူတွေကိုအမှုဖွင့်အရေးယူထားပါတယ်။ဒီဖြစ်စဉ်ကြောင့်ဖြစ်စီခံရမှုတချို့ရှိခဲ့ကကနောင်စုရက်ကွက်အတွင်းကပရိသာလက်နဲ့ခွာညိုလက်တွေမှာအိမ်သွင်းပစ္စည်းတချို့ပျက်စီးဆုံးရှုံးမှုအနေငယ်ရှိခဲ့ပါတယ်။လက်ရှိမှာတော့လုံခြုံရေးတွေလည်းစောင့်ကြည့်နေပြီးအခြေအနေတွေတည်ငြိမ်နေပါတယ်။ကျွန်မခင်ယူပါပါရှင်။